mingla ba chuma ne me win win tint ma chuma ni ne group ceo a ni ne siri ho re ma chuma long ngan ni sa myet ni ba de aku lo 360 app ka ni pi ro unity learning platform da launch lo me so re atwet ko le chuma ti ya re atwet a mya yi wan da အမိပါတယ်ဒါနိုင်ငံအတွက်ပေါ့နော်ကျမတို့ရဲ့ရှေ့အနာဂတ်အတွက်လည်းအများကြီးအားရမိပါတယ်ကျမတို့နိုင်ငံဒါတခြားနိုင်ငံတွေနဲ့ဟိုရင်မောင်တန်းနိုင်ဖို့ပေါ့နော်ဒီအခုဒါတိုးတက်မှုတိုးတက်ဖွံ့ဖြိုးမှုရှိနိုင်ဖို့ဆိုတာနောက် generation ပေါ်မှာအများကြီးမူတည်ပါတယ်လူအများကြီးကိုအချင်းတို့အတွင်းမှာအထီးရောက်ဆုံးဖြစ်တဲ့ learning ဟို content ကိုပေးနိုင်တာကဒီလိုနည်းပညာတွေကပေးနိုင်တာဖြစ်ပါတယ်အဲ့လိုမျိုးဒါဒီလိုမျိုးနီးပညာတွေကိုတီထွင်ပြီးတော့ဒါတနိုင်ငံလုံးမှာရှိတဲ့အကြောင်းသားတွေအကုန်လုံးပေါ့နော်ဒီအကြောင်းသားရဲ့မိဘတွေအကုန်လုံးဆရာမတွေအကုန်လုံးအသုံးပြုနိုင်အောင်ဒါတီထွင်ထုတ်လုပ်ပေးနိုင်တဲ့ဒါ360 app ကိုလည်းအများကြီးဒါကျေးဇူးတင်ပါတယ်ကျွန်မအနေနဲ့လည်းအများကြီးဂုဏ်ယူမိပါတယ်ဆိုတဲ့အကြောင်းပြောကြားလိုပါတယ်